ကဲ live ကတော့ပြောနေကြအတိုင်းပေါ့ဗျာအသက်ကိုညံဆောက်ပါတယ်တယောက်နဲ့တယောက်ဖေးမကူညီကြပါကိုချင်းစာတရားထားကြပါစစ်အာဏာရှင်စနစ်ကိုရင်ထဲအသေးသေးကနေမုန်းတက်ကြပါစေလို့ပြောရင်းနဲ့ဒီ live ကိုစပြီးတော့ဖွင့်ပါတယ်ဒီ live ကိုကျွန်တော်ကခေါင်းစဉ်ပေးထားတယ်ပြည်သူလွတ်တော်ကိုစလဲရီရဲ့တာဝန်နဲ့အလုပ်ပေါ့ပြည်သူလွတ်တော်ကိုယ်စားလှယ်ရဲ့တာဝန်နဲ့အလုပ်ဆိုတာပြည်သူလူထုကနေပြီးတော့လွတ်တော်ကိုယ်စားလှယ်ကိုရွေးလိုက်ရွေးလိုက်ပြီးဟေ့ဆိုတာနဲ့ဒီပြည်သူလွတ်တော်ကိုယ်စားလှယ်ဟာဒီဒေတာဒီရရမှာရှိတဲ့ပြည်သူတွေရဲ့အရေးကိုလှုပ်အောင်မယ်အဲ့တော့ပြည်သူလွတ်တော်ကိုယ်စားလှယ်ဆိုတာကလွတ်တော်ထဲမှာတရားဥပဒေတွေကိုအတည်ပြုရတယ်အစိုးရရဲ့ဘတ်ဂျက်တွေကိုထိန်းချောင်းရတယ်လှုပ်တင်တာမလှုပ်တင်တာပြောရတယ်ကက်စပါရဲ့ရေးမတင်တင်အောင်ရေးတတိယနော်ဒီလိုမျိုးအခြေအနေတွေနဲ့ဒါပြည်သူလွတ်တော်ကိုယ်စားလှယ်တွေတွားကြတာဒါလူတကာလည်းသိနေတဲ့ကိစ္စနော်ကျွန်တော်ပြောမှာမဟုတ်ဘူးလူတကာသိနေတယ်ပြည်သူလွတ်တော်ကိုယ်စားလှယ်တွေရဲ့တာဝန်ဟာဘာလဲဆိုတဲ့ကိစ္စကိုဒေတာအတော်အတွင်းမှာရှိနေတဲ့နော်အခက်အခဲတွေတနိုင်ငံလုံးရဲ့တရားဥပဒေပြုမှုတွေဒါတွေအကုန်လုံးကိုလောက်ကြရတယ်ဟာအဲ့တော့ဒီအစိုးရတရက်ကเนาะအစိုးရကလုပ်နေတဲ့ကိစ္စမှာအစိုးရလုပ်ချင်တဲ့ဘတ်ဂျက်တွေအစိုးရလုပ်ချင်တဲ့ဥပဒေတွေကိုအတည်ပြုပေးရတာလွတ်ဒါလွတ်တော်ကိုယ်စားလှယ်တွေရဲ့တာဝန်နေအဲ့ခါကျတော့အခုပြောเสียရဖြစ်နေတဲ့ CRPH ပေါ့เนาะအခုပြောเสียရဖြစ်နေတဲ့ CRPH CRPH ဆိုတဲ့ဟာကလည်းဗမာနိုင်ငံရေးသမိုင်းမှာဆိုလို့ရှိရင်အစ်စ်မဟုတ်ဘူးCRPH ဆိုတဲ့ဟာကဗမာနိုင်ငံရေးသမိုင်းမှာအစ်စ်မဟုတ်ဘူးဘာဖြစ်လို့လဲဆိုတော့ NCGUB ပေါ့ဥစိတ်ဝင်းတို့အစိုးရအဖွဲ့မှာတုန်းကလည်း CRPH ဆိုတာရှိခဲ့တာပဲဒါပေမဲ့အဲ့ဒီတော့ကဥစိတ်ဝင်းတို့ရဲ့ CRPH ဆိုတဲ့ဟာက NUG အစိုးရလို့လက်နက်ကင်တော်လှန်ရေးကိစ္စလို့ဘာလို့လုံမထားဘူးအဲ့တော့ခင်ဗျားတို့ကပြောကြအောင်မယ်ချာတာတို့ပြတာတို့ပေါ့နော်ချတာတွေပြတာတွေလာပြီးတော့လုံမနေနဲ့အစိုးရတရက်ဆိုတဲ့ကိစ္စဟာအခုလို့တော်လှန်ရေးကာလမှာချတာလည်းရှိစရာမလိုဘူးပြတာလည်းရှိစရာမလိုဘူးအစိုးရလုံနေတဲ့သူတွေအစိုးရတာဝန်ယူထားတဲ့သူတွေဟာသူတို့လှုပ်သိလှုပ်တိုက်တဲ့ဟာတွေအကုန်လုံးကိုလှုပ်ရမယ်ကိစ္စပဲနော်ဂျားပြအစိုးရအုပ်ချုပ်တယ်တို့နော်သူများနိုင်ငံတွေမှာဆိုဂျားပြအစိုးရပေါ်လာရာချပြဆိုရဆိုတာလေတိုင်းပြည်ထဲမှာပဲအုပ်ချုပ်တဲ့အခါဘယ်ကတရားဥပဒေကိုဘယ်လိုယူပြီးတော့သုံးသွားမလဲเนาะဟိုဘယ်လိုပြောမလဲဆိုတော့ဒီဟိုစစ်အာဏာစစ်တပ်စစ်အုပ်ချုပ်ရေးတွေကြီးညာထားမယ်ဒီလိုမျိုးတွေနဲ့သွားကြတဲ့ကိစ္စဘယ်အချိန်မှရွေးကောက်ပွဲပြန်လုပ်မယ်ဒါမျိုးတွေပြောပြီးတော့အုပ်ချုပ်တဲ့ကိစ္စဗမာပြည်ရဲ့နိုင်ငံရေးအခြေအနေကအဲ့ဒီလိုအခြေအနေမဟုတ်ဘူး NUG အစိုးရဟာတော်လှန်ရေးအစိုးရဖြစ်နေတယ်NUG အစိုးရကတော်လှန်ရေးအစိုးရဖြစ်နေတယ်အဲ့ဒီခါကျတော့ပြည်သူလွတ်တော်ကိုယ်စားလှယ်တွေရဲ့တာဝန်ဖြစ်လာပြည်သူလွတ်တော်ကိုယ်စားလှယ်တွေဆိုတာအခုအချိန်မှာဘာမှတရားဥပဒေကိုလည်းဒီဟိတ်တရားဥပဒေကတော့အတီးပြုတ်မဒီတရားဥပဒေကတော့အတီးမပြုတ်ဘူးဆိုတဲ့ကိစ္စကိုကျွန်တော်တို့အခု CRPH မှာပါနေတဲ့ပြည်သူလွတ်တော်ကိုယ်စားလှယ်တွေကဘာမှမလုပ်နိုင်ဘူးနောက်တစ်ချက်က online ဆိုတဲ့ကိစ္စအဲ့ဒီကိစ္စတိတ်အရေးကြီးတဲ့ကိစ္စအခုလူတွေအကုန်လုံးက online ဆိုပြီးတော့ပြောနေတယ်ကျွန်တော်အဲ့ပြောတဲ့လူတွေအကုန်လုံးကိုကျွန်တော်အယမ်းကြိုက်တယ်။ဘာဖြစ်လို့ဒီစကားကိုကျွန်တော်ပြောချင်လဲဆိုတော့ကျွန်တော်သမိုင်းကြောင်းကိုပြန်ပြီးတော့နည်းနည်းပေါ်ပေးမယ်။ဘာဖြစ်လို့အခုခေတ်မှာ online ဖြစ်နေလဲ။အဲ့ဒါကအခြေအနေပေါ်မှာမူတည်ပြီးတော့ online ဖြစ်တာ။လွန်ခဲ့တဲ့3နှစ်4နှစ်လောက်တုန်းကနော်ကိုရိုနာဆိုတဲ့ကိစ္စဖြစ်တယ်။လူတွေအကုန်လုံးကတယောက်နဲ့တယောက်တောင်မှကတ်နေလို့မရဘူး။ခွာနေရမယ်လို့မျက်နှာဖုံးဆွတ်ရမယ်လို့ဒီလိုအခြေအနေမျိုးတွေဖြစ်တယ်။ဒီကဆိုးကြီးတွေဖြစ်တဲ့အခါကျတော့ online ပေါ်လာတယ် zone တွေပေါ်လာဒီလိုမျိုး online တွေ zone တွေပေါ်လာတဲ့အချိန်ကြမှာဒါအရေးကြီးတဲ့ကိစ္စတွေဆိုလို့ရှိဟိုဘယ်လိုပြောမလဲတော်ယုံတယုံကိစ္စဆိုလို့ရှိရင် online နဲ့လောက်ကြတာပေါ့ဗျာတကယ်အရေးကြီးတဲ့ကိစ္စဆိုသမရတွေသွားတွေးကြတာပဲလက်ဆွဲတာနှုတ်ဆက်လို့မရတာလက်ဟိုဘယ်လိုပြောမလဲတံတောင်စီချင်းတွေးပြီးတော့လူတွေနှုတ်ဆက်ကြတဲ့ကိစ္စပဲအဲ့တော့ခင်ဗျားတို့ကျွန်တော်ပြောချင်တဲ့ကိစ္စခင်ဗျားတို့ CRPH ကလူတွေနိုင်ငံရချမှာသွားနေတယ်လူတိုင်းကနိုင်ငံရချသွားနေဖို့အတွက်လိုအပ်လို့လားကျွန်တော်ပြောတဲ့ကိစ္စတချို့လူတွေကတော့နေဆက်မှာရှိတယ်ပေါ့ခင်ဗျားတို့ CRPH ဥက္ကဋ္ဌကြီးဦးအောင်ကြီးညွန်ကတနေ့
နေ့တိုင်းအမေရိကန်လွှတ်တော်တက်နေရလို့လားအထက်လွှတ်တော်အောက်လွှတ်တော်မှာဥအောင်ကြီးညိုကပြေးလွှားနေရလို့လားတခြားသောလွှတ်တော်ကိုယ်စားလှယ်တွေရောပြေးလွှားနေရလို့လားအခုဒီမှာကြီးနေတဲ့အထက်မှာကျွန်တော်မိတ်ဆွေတငယ်ချင်း NLD တွေပါတယ်ခင်ဗျားတို့ NLD လွှတ်တော်ကိုယ်စားလှယ်ဆိုတဲ့ကိစ္စကကိုယ့်ကိုယ်ကိုတည်တည်ချာချာပြန်ပြီးတော့စဉ်းစားဖို့လိုတယ် NLD လွှတ်တော်ကိုယ်စားလှယ်ထဲမှာပြည်သူလူထုကိုအလုအကျွေးပြုခြင်းလို့တကယ်ကိုဆန္ဒနဲ့ကိုပါတဲ့လွှတ်တော်ကိုယ်စားလှယ်က90ရာခိုင်နှုန်းလောက်ပဲရှိတာတချို့လွှတ်တော်ကိုယ်စားလှယ်တွေဆိုတဲ့ဟာကနော်ဥဝင်အဟုံးစာပေါ့ဥဝင်ထိန်နဲ့ခင်တဲ့သူတွေဥညံဝင်နဲ့ခင်တဲ့လူတွေဆိုပြီးတော့ကိုယ့်ဟာကိုယ်လွှတ်တော်ကိုယ်စားလှယ်လောက်တာဗမာပြည်မှာခင်ဗျားတို့အခုလွှတ်တော်ကိုယ်စားလှယ်လောက်လာတဲ့လူတွေအကုန်လုံးကလက်ညှိုးထောင်ကောင်းကျင့်ကိစ္စပဲတည်တဲ့ကိစ္စတကယ်နိုင်ငံရေးအတိတ်တိတ်ကြကြဟာကြီးကိုဘယ်သူမှတည်တဲ့လူတော်မှပို့ပွင့်လင်းလင်းပြောရင်ရှိတယ်ဟာမဟုတ်ဘူးအဲ့ဒါစော်ကားပြောတာမဟုတ်ဘူးဒေါ်အောင်ဆန်းစုကြည်ရဲ့အမိန့်အာဏာကိုနာခံမဲ့လူမှန်သမားကို NLD ကရွေးထားတာအဲ့လိုရွေးထားလို့ပြီးခဲ့တဲ့အခေါက်တော်ကဆိုဘလူလဲဟိုမှာကြော်စီရတို့နော်တက်တက်ခိုင်တို့အကုန်လုံး NLD မှာပါလာကြတဲ့ကိစ္စအကတခါတခါကြားလို့ရှိရင်ခင်ဗျားတို့လွှတ်တော်ကိုယ်စားလှယ်ပဲဖြစ်ဖြစ်ဗမာပြည်သူပြည်သားတွေပဲဖြစ်ဖြစ်ရှိသမျှလူတွေအကုန်လုံးနိုင်ငံရေးလုပ်နေတဲ့သူကစံပြုတ်နဲ့ဝတ်စာတိတိချာချာကွဲဖို့တော့လိုတယ်။စံပြုတ်ကစံပြုတ်ဝတ်စာကဝတ်စာချက်တဲ့အိုးချင်းလည်းမတူဘူးသဘောပေါက်လားမသိဘူး။စံပြုတ်ကိုဝတ်စာအိုးထဲမှာသွားမထိုင်နဲ့ဝတ်စာအိုးဆိုတာညစ်ပတ်နေတာဆေးကျင်ဆေးမမဆေးကျင်မဆေးဘူး။နော်တခါတခါဒါစကားလုံးခင်ဗျားတို့ထွေပြောတာမဟုတ်ဘူး။ဗမာနိုင်ငံရေးသမားတွေဗမာနိုင်ငံရေးသမားတွေရောရှိသမျှလူတွေအကုန်လုံးရောစံမြုပ်နဲ့ဝက်စာတော့ကွဲဖို့လိုတယ်စံမြုပ်ပြုတ်တယ်ဆိုတာအိုးသေးသေးနဲ့ပြုတ်တာအလှလှုပ်ဖို့ဆိုအိုးကြီးကြီးနဲ့ပြုတ်တာဝက်စာပြုတ်တဲ့အခါကျလို့ရှိရင်ဝက်စာအိုးကပုံမှန်လိုပဲသဘောပေါက်လားမသိဘူးဝက်စာနဲ့စံပြုတ်တော့ကွဲဖို့လိုတယ်အခုအချိန်ဒီခင်ဗျားတို့ကဝက်စာနဲ့စံပြုတ်တော့မှမကွဲတဲ့ဟာမျိုးဖြစ်နေခင်ဗျားတို့အခုပြည်သူလွတ်တော်ကိုယ်စားလှယ်လို့ပြောပြီးဟေးဆိုလို့ရှိရင်ပြည်သူလွတ်တော်ကိုယ်စားလှယ်ဆိုတဲ့ဟာကဗမာပြည်မှာရွေးကောက်ပွဲလုပ်တဲ့အချိန်မှာပြည်သူလူထုကရွေးချယ်တင်မြှောက်ထားတဲ့လွှတ်တော်ကိုယ်စားလှယ်အကုန်လုံးပါ NLD ကမဲနိုင်တာမှန်တယ် NLD ကလွှတ်တော်ကိုယ်စားလှယ်များတာမှန်တယ်သို့တော့ CRPH လုတ်ပြီးဟေ့ဆိုလို့ရှိလို့ရှိရင် NLD ကလွှတ်တော်ကိုယ်စားလှယ်တွေကြီးပဲလုတ်လို့မရအောင်ခင်ဗျားတို့အခု CRPH မှာရှမ်းအမျိုးသားဒီမိုကရေစီအဖွဲ့ချုပ် SNLD ကပါလာကျွန်တော်တို့ကြိုက်တာမကြိုက်တာထားရခိုင် ALP ကလူတွေပါလာကချင်ကနေပြီးတော့ဒေါက်တာတူးကြတို့လို့လွတ်တော်ကိုယ်စားလှယ်တွေပါလာမင်းစရာတွေကဖြစ်လာတယ်ကျွန်တော်ပြောချင်တာကခမားတို့ NLD မဲနိုင်တာမှန်တယ် NLD ကလွတ်တော်ကိုယ်စားလှယ်များတာမှန်တယ်ဒါပေမဲ့ခမားတို့ပြောနေတဲ့ပြည်သူလွတ်တော်ကိုယ်စားလှယ်ဆိုပြီးတော့ CRPH ဆိုပြီးတော့လုတ်ပြီးဟဲ့ဆိုလို့ရှိရင်ခမားတို့လွတ်တော်ကိုယ်စားလှယ်တွေထဲမှာတိုင်းရင်းသားတွေကိုကိုးစားပြုတဲ့ဒေသဆိုင်ရာတွေကိုကိုးစားပြုတဲ့လွတ်တော်ကိုယ်စားလှယ်ဘယ်နှယောက်ပါလဲမေးတယ်ဆိုလို့ရှိရင်ခမားတို့မှာဖြေဖို့ပြုဖို့ခက်တယ်ဥစိတ်ဝင်းတို့လက်ထက်နဲ့ခင်ဗျားတို့လက်ထက်မတူဘူးဥစိတ်ဝင်းအစိုးရလက်ထက်မှာနော်ဥခွန်မကိုပန်းတို့ဥတဲရီဘူးရီတို့လို့နော်အဆန်နေရီကလူတွေဒီလိုမျိုးတွေပါတယ်ခင်ဗျားတို့အခု CRPH မှာအဲ့ဒီလိုမျိုးလူတွေဘယ်နှယောက်ပါသလဲရခိုင်ကရွေးချယ်ထားတဲ့လွှတ်တော်ကိုယ်စားလှယ်ရခိုင်ဒေသကရွေးချယ်ထားတဲ့ ALP ကရွေးချယ်ထားတဲ့လွှတ်တော်ကိုယ်စားလှယ်ဘယ်နှယောက်ခင်ဗျားတို့ ALP မှာပါလဲကျွန်တော်အခုခင်ဗျားတို့ကိုပြောနေရဆိုတာတိုင်းရင်းသားတွေကိုကျွန်တော်တို့ကြိုက်ကြိုက်မကြိုက်ကြိုက်အတိအမှတ်ပြုရမယ်ဆိုတဲ့ကိစ္စကိုပြောတာကျွန်တော်ကြက်ဖွက်ကိုထည့်မပြောဘူးဒီစစ်ခွေးတွေကဖွဲ့ထားတဲ့တော့တဆညာတို့เนาะတဆညာတို့ကြက်ဖွက်တို့ကိုကျွန်တော်ထည့်ပြောနေတာမဟုတ်ဘူးခင်ဗျားတို့ CRPH မှာ SNLD ကလွှတ်တော်ကိုယ်စားလှယ်ဘယ်နှယောက်ပါလဲ ALP ကလွှတ်တော်ကိုယ်စားလှယ်ဘယ်နှယောက်ပါလဲဒါတွေကမေးစရာဖြစ်လာတယ်ဘာဖြစ်လို့ဒီကိစ္စမေးစရာပြောလဲဆိုတော့ခင်ဗျားတို့ကအခုချတာဆိုပြီးပြောတယ်ပြတာဆိုပြီးတော့ခင်ဗျားတို့အခုပြောတယ် NUG အစိုးရလက်ထက်မှာပေါ့ဟိုဖွဲ့စည်းပုံအခြေခံဥပဒေမရှိရဘူးဆိုပြီးတော့ခင်ဗျားတို့ပြောတယ်တကယ်တကယ်ဖွဲ့စည်းပုံအခြေခံရှိတုန်းကတော့ NLD ဟာလှုပ်လို့ရတဲ့ဟာတွေကိုလှုပ်ပေးခဲ့လို့လားရှမ်းပြည်နယ်မှာနော်ရှမ်းပြည်နယ်မှာ SNLD ကမဲနိုင်တယ် SNLD ကိုပြီးဟိုသူတို့ပြည်နယ်မှာဝင်ကြီးပေးရမယ့်ဟာမျိုးခင်ဗျားတို့ NLD ကပေးခဲ့လားရခိုင်ပြည်နယ်မှာရခိုင်ပါတီရလူတွေမဲနိုင်တယ်ခင်ဗျားတို့အဲ့ရခိုင်ပါတီရလူတွေကိုဟိုပြည်နယ်ဝင်ကြီးချုပ်ပေးခဲ့လို့လားခင်ဗျားတို့က2008မှာလဲခင်ဗျားတို့ကြိုက်တဲ့ဟာဆိုလို့ရှိရင်ခင်ဗျားတို့ကင်ပြီးတော့ပြောတယ်
အခုပြတာမှလည်းပြတာတော်ဖြစ်တယ်ချတာမှလည်းခမရတို့ကြိုက်တယ်ဟာခမရတို့ကင်ပြောတဲ့အခါကျရင်ဒါမျိုးကဗမာပြည်တော်လှန်ရေးမှာလောလောဆယ်တော်လှန်ရေးကာလမှာအဲ့ဒါမျိုးကလုံးလို့မရဘူးဆိုတဲ့ကိစ္စကိုပြောတာခမရတို့လုံချင်တိုင်းလုံနေတာ哦ကျွန်တော်တို့ကမသိကြအောင်စောင်းနေလို့မရဘူးခမရတို့လုံချင်တိုင်းလုံနေတဲ့ကိစ္စကိုကျွန်တော်တို့မသိကြအောင်စောင်းနေလို့မရဘူးအဲ့ချိန်မှာလာပြီးတော့ပြောကြတယ်ဟာဒီခေကြီးရပေါ့အော် globalization ဟိုကမ္ဘာရွာကြီးဖြစ်နေပြီ internet အဲ့ဒါဆိုလို့ရှိရင်ကျွန်တော်ပြောပြမယ်ခမားတို့ NUG မှ CRPH မှ internet သုံးနိုင်တာမဟုတ်ဘူးဂျိုးဘိုက်တန်လည်း internet သုံးနိုင်တယ်တမထမော်ဒီလည်း internet သုံးနိုင်တယ်ဒါပေမဲ့အရေးကြီးတဲ့ကိစ္စလူထုနဲ့တွေ့ရမယ့်ကိစ္စခေါင်းဆောင်ချင်းနဲ့တွေ့ရမယ့်ကိစ္စဆိုလို့ရှိရင်မဖြစ်မနေတော့အဲ့တော့ခမားတို့တကယ် CRPH ကတကယ်လှုပ်ချင်တယ်ဆိုခမားတို့ CRPH ဖွဲ့တာမဖွဲ့တာအဲ့ဒါပြဿနာမရှိဘူးပြည်သူလွတ်တော်ကိုယ်စားလှယ်တွေကလွတ်တော်မရှိဘူးဆိုလို့ရှိရင်ပြည်သူနဲ့ပြည်သူကြားထဲမှာရှိရပြည်သူနဲ့ရင်ပေါင်တန်းနေရမယ်ပြည်သူကိုဥဆောင်ရမယ်အရာကအစိုးရရှိရှိမရှိရှိတိုင်းပြည်တပြည်မှာဖြစ်လာပြီးဟဲ့ဆိုလို့ရှိရင်ပြည်သူလွတ်တော်ကိုယ်စားလှယ်တွေဆိုတာလွတ်တော်မရှိဘူးဆိုရင်ပြည်သူကြားမှာရှိနေရမယ်ပြည်သူပြောတာနားထောင်နေရမယ်ပြည်သူကိုဥဆောင်မှုပေးရမယ်အဲ့တော့ကျွန်တော်ပြောချင်တာကခမရတို့ပြည်တွင်းထဲမှာခမရတို့နေလို့မရဘူးလွတ်တော်ကိုယ်စားလှယ်ဆိုတဲ့လူတွေကပြည်တွင်းထဲမှာနေလို့မရဘူးပြည်တွင်းထဲမှာပုံအောင်တိန်ရှောင်းနေတဲ့သူတွေကပြည်တွင်းထဲမှာပုံအောင်တိန်ရှောင်းနေတဲ့လွတ်တော်ကိုယ်စားလှယ်တွေကဇွန်းသုံးတာဖြစ်ဖြစ်အင်တာနက်သုံးတာဖြစ်ဖြစ်ဇွန်းပဲဖြစ်ဖြစ်ခရင်ပဲဖြစ်ဖြစ်ဓာတ်ပဲဖြစ်ဖြစ်သူတို့ကြိုက်တာသုံးပြီးတော့သူတို့လူထုကြားထဲမှာနေပြီးသူတို့ပြောတဲ့ဟာကိုကျွန်တော်လက်ခံတယ်နေဆက်မှာနေတဲ့လူတွေကနေဆက်အနေထားနဲ့သူတို့ကသူတို့လုံနိုင်တာလုံနေတဲ့ဟာကိုလက်ခံနိုင်ငံရချရောက်ထားပြီးတော့မင်းတို့မဟုတ်ောက်ကနေတော့ရှောက်ပြီးတော့မပြောနဲ့ကိုမနေနိုင်မနေနိုင်ဘူးပြောလာကျွန်တော်တို့ကိုယ်တိုင်လဲတောခုခဲ့ဘူးတာပဲအလုပ်လုပ်ခဲ့ဘူးတာပဲကျွန်တော်တို့တောထဲမှာမနေနိုင်တဲ့ကိစ္စကကျွန်တော်မနေနိုင်ရင်းကိစ္စပဲဖြစ်တယ်တော်လိုင်းရင်းနဲ့ဘာမှမဆိုင်ဘူးကျွန်တော်ပုံကိုရေးတယောက်ပဲဖြစ်တယ်အဲ့တော့ကျွန်တော်ကတောထဲမှာမနေရလို့ဒီနိုင်ငံရချရောက်လာပြီးတော့ဗာတိတယ်မှာဗမာပြည်ကြီးကိုဆွဆန်းတမန်ကြီးကတင်မယ်တော့ငါလုံနိုင်တယ်မြလုံမယ်ဆိုတဲ့ကိစ္စပဲကျွန်တော်ပြောလို့ရတယ်ငါမရှိလို့ရှိရင်ကရင်မျိုးတုံးသွားမှာတော့ငါမရှိလို့ရှိရင်ဗမာမျိုးတုံးသွားမှာတော့ကျွန်တော်ရှောက်ပြောနေလို့မရဘူးတခါတခါကျရင်ပြောရဆိုရတဲ့ကိစ္စအသိခက်တယ်ခင်ဗျားတို့ဗမာပြည်ရဲ့နိုင်ငံရေးပြောရင်ကျွန်တော်တို့ကအခုဖြစ်နေတဲ့လက်တလောကိစ္စအုံးရင်ကျွန်တော်တို့ပြောလို့မရဘူးအခုဖြစ်နေတဲ့လက်တလောကိစ္စတွေပြောလို့မရဘူးခင်ဗျားတို့ CRPH ဆိုပြီးတော့ဖွဲ့တယ်ဆိုတဲ့ကိစ္စနော်အခုအခြေခံဥပဒေကိစ္စနောက်အခြေခံဥပဒေကိစ္စလည်းအခုထပ်ပြီးတော့ကျွန်တော်ပြောအောင်မယ်အခုကျွန်တော်တို့လိုနိုင်ငံတွေရှိတယ်ထိုင်းလိုနိုင်ငံတောင်ရှိတယ်အခြေခံဥပဒေဆွဲတဲ့ကိစ္စအခြေခံဥပဒေဘယ်လိုပြောမလဲဖွဲ့စည်းပုံရေးဆဲတဲ့အဖွဲ့အစည်းတော်တော်ရှိပါတီတွေကနေပြီးတော့အခြေခံဥပဒေရေးဆွဲတဲ့ကိစ္စမှာဝင်ပြီးတော့ဆွတ်ဖက်လို့မရအောင်ကျွန်တော်သိတဲ့ကိစ္စကိုပြောတာထိုင်းနိုင်ငံမှာတော့မှအခြေခံဥပဒေဖွဲ့စည်းရေးဆွဲတဲ့အဖွဲ့ဆိုတာတတ်တတ်ရှိတယ်အဲ့ဒီဟာထိလို့မရဘူးဥပဒေကြောင်းနေနဲ့ဆိုင်တာသူတို့ကနေရေးဆွဲလာတဲ့အခြေခံဥပဒေကိုလွှတ်တော်ထဲမှာပြဋ္ဌာန်းလွှတ်တော်ထဲမှာကြားတော့မှဟိုဘက်ဒီဘက်ညင်းပြီးတော့မဲနိုင်တဲ့ဟာအတီဖြစ်ပေါ်ဥပဒေတွေကိုအတီပြုတ်သွားတာကျွန်တော်နားလည်တဲ့ဟာကိုပြောတာခမရတို့ NLD ကိုတိုင်ကိုတဲက2008မှာကောင်းတဲ့ကိုကြိုက်တဲ့ဟာကြရင်2008ကိုခမရတို့ကင်ထားတယ်ဒါခမရတို့ NLD 9နှစ်ကာလမှာเนาะကျွန်တော်ပြောနေတဲ့ကိစ္စကစစ်သား25ရာခိုင်နှုန်းနဲ့မဆိုင်တဲ့ကိစ္စတွေရှိတယ်စစ်သား25ရာခိုင်နှုန်းကပါသဘောတူတဲ့ကိစ္စရှိတော့မှခင်ဗျားတို့ဘာလုပ်လဲရခိုင်နေကိုခင်ဗျားတို့ဝင်ကြီးချုပ်ပေးလားရှမ်းနေကိုခင်ဗျားတို့ဝင်ကြီးချုပ်ပေးလားဘာဖြစ်လို့လဲဆိုတော့အဲ့နှစ်ဖွဲ့ကပြောစရာဖြစ်လာတာ哦ရှမ်းပြည်နယ်မှာရှမ်းပါတီ SNLD ကအများစုနိုင်ထားတယ်ရခိုင်ပြည်နယ်မှာ ALP ကအများစုနိုင်ထားတယ်အဲ့လိုနိုင်ထားတဲ့အချိန်မှာခင်ဗျားတို့ခေါင်းဆောင်ဒေါ်အောင်ဆန်းစုကြည်ရှိနေတဲ့အချိန်အဲ့နေဒီမှာလူစုံတက်ဆုံရှိနေတဲ့အချိန်မှာတော့မှခမားတို့ရှမ်းနေကိုဝင်ကြီးချုပ်အဖြစ်ပေးလားရခိုင်နေကိုဝင်ကြီးချုပ်အဖြစ်ပေးလားဦးညီပူကိုပေးလို့ခမားတို့ရခိုင်နေနဲ့ NLD နဲ့ပြဿနာတက်တယ်ရှမ်းနေကတော့မပြောဘူးယူကျင်အောင်စောင်းနေလို့ဒီတိုင်းပဲပြီးသွားတယ်အဲ့ခါကျတော့အခုတချို့တော်လှန်ရေးသမားခေါင်းဆောင်ကြီးတွေပြောနေတာရှိတယ်အဲ့ဒီဟာကတချို့တော့မှန်ဦးမှန်တယ်ဘလို့မှန်တယ်လဲဆိုတော့ခမရတို့ပြည်သူလွတ်တော်ကိုယ်စားလှယ်ဆိုတဲ့လူတွေဟာပြည်သူလူထုနဲ့အနီးဆက်ဆုံးမှာပဲရှိရမယ်
ပြည်သူလွတ်တော်ကိုယ်စားလှယ်တွေဆိုတာပြည်သူလူထုနဲ့အနီးစပ်ဆုံးမှပဲရှိရမယ်အဲ့တော့လွတ်တော်ကိုယ်စားလှယ်တွေအာရှလွတ်တော်ကိုယ်စားလှယ်တွေနဲ့ဗမာပြည်ကလွတ်တော်ကိုယ်စားလှယ်တွေတွဲကျင်နေဆိုလို့ရှိရင်မဲဆောက်ကနေပြီးတော့ခမရတို့သွားလို့ရနေတာပဲမဲဆောက်ကနေဘန်ကောက်တက်လာခမရအစည်းအဝေးလုပ်တယ်ဆိုတာ7တနားကြီးမှာလုံမဲ့အစည်းအဝေးကိုဒီနေ့လာတက်ဆိုပြီးတော့ဖိတ်တာမရှိဘူး3-4ရက်တော့ကြိုပြီးတော့ဖိတ်တာပဲခမရတို့သွားလို့လာလို့ရနေတာပဲအခု NUG ကပြောထားတဲ့ပြည်သူတွေတင်ထားတဲ့ဆိုလို့ရှိရင်ခင်ဗျားတို့ဒီလွတ်တော်ကိုယ်စားလှယ်တွေကသူ့အနေနဲ့သူရှိနေရမှာပေါ့ကျွန်တော်ပြောတဲ့ဟာအခုကျတော့ခင်ဗျားတို့အခုဖွဲ့ထားတာရှိတယ် NUG ဆိုတာပြည်သူအစိုးရတော်လှန်ရေးအစိုးရဖွဲ့ထားတာရှိတယ်အထိတော်လှန်ရေးအစိုးရအဖွဲ့ကိုထိန်းချုပ်မဲ့ NUCC ဆိုတဲ့ဟာရှိတယ် NUG ဆိုတဲ့အစိုးရရှိတယ်ကျွန်တော်တို့ကြိုက်ကြိုက်မကြိုက်ကြိုက်နော်ဟိုကျွန်တော်တို့လက်ခံလက်မခံခံ NUG ဆိုတဲ့အစိုးရဆိုတဲ့ဟာကြီးကိုဖွဲ့ထားတာရှိ NUCC ဆိုတဲ့ဒီဘယ်လိုပြောမလဲလူမျိုးပေါင်းစုံပါပြီးတော့ခင်ဗျားတို့ပြောတဲ့ကိစ္စပေါ့ဗျာအစိုးရကိုဝင်းရမယ်အဖွဲ့ရှိနေအဲ့တော့ပြည်သူလွတ်တော်ကိုယ်စားလှယ်တွေဆိုတာလွတ်တော်မရှိဘူးဆိုပြည်သူတွေနဲ့ဒန်းတူဆင်းတိုက်ပေါ့ခင်ဗျားတို့ PDF တွေတိုက်တယ်ဆို PDF တွေနောက်မှရှိနေတဲ့နေရာမှာခင်ဗျားတို့ရှိနေရမှာပေါ့လွတ်တော်ကိုယ်စားလှယ်အကုန်လုံးလွတ်တော်ကိုယ်စားလှယ်ဥက္ကဋ္ဌဆိုတဲ့လူကပိုတော့အရေးကြီးသေးတယ်ပို့ပြီးတော့ဗမာပြည်ထဲမှာရှိတင်တာပေါ့အဲ့တော့ခင်ဗျားတို့ကအခြေအနေပေါ်မှာမူတည်ပြီးတော့ပြောနေတဲ့ကိစ္စဥမာအခုလွတ်တော်ကိုယ်စားလှယ်ဥက္ကဋ္ဌအမေရိကမှာရှိနေတယ်ဆိုလဲကျွန်တော်တို့ကဘာမှပြောနေတာမဟုတ်သို့တော့မဟုတ်ကဟုတ်ကရှောက်မပြောနဲ့လူတကာကိုအချင်းထင်ပြီးတော့ရှောက်မပြောနဲ့ဟာကဘာကြီးကဂလိုဘယ်လိုက်စေးချင်းဖြစ်နေပြီးအွန်လိုင်းကလုပ်လို့ရတယ်ခင်ဗျားတို့အဲ့NLD ကဒေါအောင်ဆန်းစုကြည်ကိုတိုင်တစ်ချိန်လုံးပြောခဲ့တာရှိတယ်။ဘာလဲ။လမ်းပေါ်ထွက်လို့ရှိလို့ရှိရင်လူထုတွေဆန္ဒထွက်မပြနဲ့။လမ်းပေါ်ထွက်လို့ရှိလို့ရှိရင်လူထုနာမယ်။အမေရိကမှာလည်းလမ်းပေါ်ထွက်ဆန္ဒပြနေတာပဲ။ဥရောပမှာလည်းလမ်းပေါ်ထွက်ဆန္ဒပြနေတာပဲ။ဖင်လန်မှာလည်းလမ်းပေါ်ထွက်ဆန္ဒပြနေတာပဲ။ဖင်လန်နိုင်ငံမှာ20ရက်နေဆိုရင်တော့မှသူနာပြုတွေထွက်ပြီးတော့ဆန္ဒပြအောင်မယ်။လမ်းပေါ်ထွက်ပြီးဆန္ဒပြနေနိုင်ငံတကာမှာလမ်းပေါ်ထွက်ဆန္ဒပြလို့ပြနေတယ်ဗမာပြည်မှာဒေါအောင်ဆန်းစုကြည်ကိုယ်တိုင်ပါပြောလဲလမ်းပေါ်ထွက်ဆန္ဒမပြကြနဲ့တိုင်းပြည်စုစုညံညံမလုပ်ကြနဲ့ဒေါအောင်ဆန်းစုကြည်ပါဇက်ကဦးတွေကပြောထားတာလမ်းပေါ်ထွက်ဆန္ဒပြရင်အဲ့တော့ခင်ဗျားတို့နောက်ကနေဘာသာပြန်ပေးတယ်လမ်းပေါ်ထွက်ဆန္ဒပြရင်ပြောစစ်တပ်ကပြစ်မှာဆိုလို့တကယ်တကယ်ဒေါအောင်ဆန်းစုကြည်ဥက္ကဋ္ဌဖြစ်နေတဲ့အချိန်မဲ့စစ်တပ်ကပြစ်တယ်ဟေ့ဆိုလို့ရှိလဲစစ်တပ်နဲ့ဒေါအောင်ဆန်းစုကြည်နဲ့ရှင်းရမှာပေါ့လူထုကလူထုနစ်နာတဲ့ကိစ္စကိုလူထုကပြောမှာပေါ့လူလူကဘာဖြစ်လို့လမ်းပေါ်ထွက်ဆန္ဒပြပြပြီးပြောနေရလဲဆို NLD လွတ်တော်ကိုယ်စားလှယ်တွေကလွတ်တော်ထဲမှာတင်ပြလဲဘာမှမမထူးတဲ့အခါလူလူကထွက်ဆန္ဒပြတာပေါ့ကျွန်တော်တို့ကကျွန်တော်ကတောင်းတယုံကျွန်တော်ပြောလဲမပြောချင်ဘူးလှုပ်လဲမလှုပ်ချင်ဘူးဘာဖြစ်လို့လဲကျွန်တော်ပြောပြီးသွားပြီငါဒီတောထဲမှာငါမနေနိုင်ဘူးငါကျမ်းမာရေးကြောင့်မနေနိုင်တာပြုတယ်ဆိုတဲ့ကိစ္စကကျွန်တော်ရဲ့ဖြည့်ချင်းချက်အဲ့ဖြည့်ချင်းချက်ကဘာမှကတော့ပါရဲ့တရားဥပဒေကြောင့်ရတရားမဝင်ဘူးကျွန်တော်တောထဲမှာမနေနိုင်ဘူးမနေနိုင်လို့ကျွန်တော်နိုင်ငံရချားလာတယ်နိုင်ငံရချားရောက်တဲ့အခါကျွန်တော်ဘုရားကျွန်တော်တီထောင်တယ်ကျွန်တော်ဘုရားကျွန်တော်တီထောင်ရင်းနဲ့ကျွန်တော်တတ်နိုင်ရင်ကျွန်တော်ကူညီတယ်ဒါပဲထွေးလီကလီရှောက်ပြောမနေနဲ့ဟာငင်းငင်းအောင်ဘာဖြစ်လို့နိုင်ငံချားရောက်လာလဲဟာငါအိမ်မှာအဖေလည်းသိပြီးအမေလည်းသိပြီးသဘောပေါက်လားမသိဘူးငါတို့မိသားစုထဲမှာငါတယောက်တော့ကြံမှဖြစ်မယ်ဆိုပြီးရှောက်ပဲပြောနေအမျိုးတုံးသွားမှဆိုလို့လူမျိုးတုံးတက်ဖြတ်တယ်လို့မဟုတ်ကောက်ကလေးရှောက်ပြောမနေနဲ့ကျွန်တော်မနေနိုင်တဲ့ကိစ္စကျွန်တော်မနေနိုင်တဲ့ကိစ္စပဲတော်လန်ရေးထဲမှာကျွန်တော်ထက်ဆိုးတဲ့လူတွေတဆွေလုံးတစ်မျိုးလုံးအသက်ခံပြီးတော့တော်လန်ရေးထဲမှာအခုချိန်ထိပါပြီးတော့တော်ထဲမှာစားနဲ့ထမင်းနဲ့စားနေတဲ့လူတွေအများကြီးပဲထမင်းသုံးနဲ့ခင်ဗျားတို့ကတစ်ချိန်လုံးမဲ့လူရင်အားများလို့ရှိရင်အနိုင်ကျင့်နေဆိုတော့စစ်တပ်လိုပေါ့စစ်တပ်ကတနက်ရှိလို့အနိုင်ကျင့်တယ်ခင်ဗျားတို့ကလူများတိုင်းအနိုင်ကျင့်နေဆိုတဲ့ပုံစံနဲ့သွားလို့ရှိရင်ခင်ဗျားတို့ပြောနေတဲ့ Federal တွေ Appla တွေအလျှောက်ပြောနေတယ်ဘယ်သူမှလည်းယုံမှာမဟုတ်ဘူးအကုန်လုံးကခင်ဗျားတို့ပြောနေသလိုကမ္ဘာရွာကြီးထဲမှာအကုန်လုံးကတော်သားတွေမဟုတ်ဘူးခင်ဗျားတို့ပဲတော်သားဖြစ်နေတာကမ္ဘာရွာကြီးပြောပြီးတော့လူတိုင်းကိုတော်သားမထင်နဲ့လူတွေမှာအကုန်တိုးသိညာနဲ့သူရှိတယ်ခင်ဗျားတို့စံပြုတ်နဲ့ဝက်စာနဲ့ကွဲအောင်တော့ခင်ဗျားတို့လုပ်ကြစံပြုတ်နဲ့ဝက်စာတော့ကွဲအောင်လုပ်ကျွန်တော်ခုနကပြောလိုက်တာရှိသေးတယ်စံပြုတ်နဲ့ထမင်းပြဲနဲ့ပေါ့စံပြုတ်နဲ့ထမင်းပြဲမဟုတ်ဘူးစံပြုတ်နဲ့ဝက်စာတော့ကွဲအောင်လုပ်လိမ့်ဗျာနိုင်ငံတကာမှာလွတ်တော်ကိုယ်စားလှယ်တွေရဲ့တာဝန်ကဘာလဲဆိုတော့နိုင်ငံတကာမှာရှိပြီးသားခင်ဗျားတို့ဗမာနီဗမာဟန်လွတ်တော်ကိုယ်စားလှယ်ဖြစ်သွားပြန်ပြီလားခင်ဗျားတို့ကျွန်တော်မေးပြရစီခင်ဗျားတို့အခုလှုပ်နေတာဗမာနီဗမာဟန်လွတ်တော်ကိုယ်စားလှယ်ဖြစ်သွားပြီလား
ဗမာနီဗမာဟန်လွတ်တော်ကိုယ်စားလှယ်ဖြစ်သွားပြီလားခင်ဗျားတို့တစ်ချက်ပြောခင်ဗျားတို့ကတစ်ချိန်လုံးပဲဗမာနီဗမာဟန်ဒီမိုကရေစီခင်ဗျားတို့ပြောနေတဲ့ online online အဲ့ဒါဆိုလို့ရှိရင်ကျွန်တော်မေးတာခင်ဗျားတို့တစ်ချက်ဖြစ်ခင်ဗျားတို့ကဟိုဂျိုးဘိုက်တန်လို့လည်းအသက်ကြီးတဲ့ကောင်တော့မှမပါဘူးဂျိုးဘိုက်တန်လို့အသက်ကြီးတဲ့ကောင်လည်းမပါဘူးဂျိုးဘိုက်တန်လို့အရေးကြီးတဲ့ကောင်လည်းမပါဘူးဂျိုးဘိုက်တန်ဖင်လန်နိုင်ငံကိုလာတာဖင်လန်နိုင်ငံဘယ်လောက်ကုန်သွားတယ်ထင်လို့လဲဒေါ်လာ350လောက်ကုန်တယ်ခင်ဗျားတို့ထပ်ပြောမယ်ဂျိုးဘိုက်တန်ဖင်လန်မှာ3ရက်နေတာဒေါ်လာ350လောက်ကုန်တယ်ဘယ်လိုဖြစ်လို့ကုန်လဲဘိုက်တန်လာဖို့အတွက်လုံခြုံရေးကိစ္စဟဲလစင်ငင်းမြို့ကြီးမှာရှင်းရတာမိုင်းရှာတာဝန်ထမ်းတွေထားတာလုံခြုံရေးတွေထားတာဈေးတွေပိတ်ရတာဂျိုးဘိုက်တန်အတွက်ဟိုတယ်ကိုတည်တယ်မှာဒီဟိုတယ်ကိုအကြောင်းပြပြီးဟိုဟိုတယ်ကိုငှားရတာဒီလိုမျိုးနဲ့ရှုပ်ချက်ကပ်ပြီးတော့ဖင်လန်နိုင်ငံက350လောက်ကုန်တယ်ဂျိုးဘိုက်တန်လာလေတာကျွန်တော်တို့လေခမရလေဖင်လန်နိုင်ငံအကောင်လေးစောက်ယူတွေတကောင်းမှမပါဘူးဖင်လန်နိုင်ငံဆိုတာဖိုက်ကြီးလို့စစ်ကြီးလို့အခုစစ်ကြီးရောတော့မှအခုအိုးလူမှအခုပြောနေပြီအကုန်တီထွေးနေတာခမရတို့ NUG မှအင်တာနက်သုံးနိုင်တာ NUG မှအင်တာနက်သုံးနိုင်တာ NUG မှဖုန်းသုံးနိုင်တာ NUG မှလုံနိုင်တဲ့ဟာမဟုတ်ဘူးဖင်လန်နိုင်ငံအကောင်လေးလေအင်တာနက်တွေသုံးနိုင်တယ်ဒါပေမဲ့ဘာဖြစ်လို့ဂျိုးဘိုက်တန်ဖင်လန်နိုင်ငံကိုလာရလဲခင်ဗျားတို့ကအခုကြတော့ခင်ဗျားတို့အမေရိကန်မှာနေချင်းနေမနေချင်းမနေနဲ့ဒါကျွန်တော်ကိစ္စမဟုတ်ဘူးခင်ဗျားတို့လူတယောက်ချင်းရဲ့ဆန္ဒအဲ့ဒီဟာမဟုတ်ဘဲနဲ့ခင်ဗျားတို့ကရှောက်ပြောအွန်လိုင်းကနေလုပ်တယ်ဒေါက်တာတေဆာဆန်းတို့အွန်မြေပြင်မှာနေပြီးအွန်လိုင်းသုံးလို့ရနေတာပဲအဲ့တော့ခင်ဗျားတို့ပြောနေတဲ့စင်ကြေတွေစင်လက်တွေကိုပြောချင်းလို့ရှိရင်ဥအောင်ကြီးညော့မဲ့ဖြစ်အဒီလွှတ်တော်ကိုယ်စားလှယ်တွေကခင်ဗျားတို့ဇွန်းသုံးပြီးတော့အမေရိကန်မှာအစည်းအဝေးတက်လို့မရဘူးလားထိုင်းနိုင်ငံကောင်တွေဒေါက်တာတေဇာဆန်းတို့လိုတော်ထဲမှာနေနေတဲ့လူတွေတောင်မှဇွန်းသုံးပြီးတော့အင်တာနက်တက်နိုင်ဥအောင်ကြီးညွန့်လိုလူမျိုးကဇွန်းသုံးပြီးတော့အင်တာနက်တက်လို့မရဘူးလားခမရတို့ပြန်မေးခမရတို့ဘယ်လိုဖြေမှာလဲခမရတို့လုပ်တဲ့ဟာကြရင်အကုန်အမှန်သူများတွေဝေဖန်တာတွေသူများတွေထောက်ပြတာတွေဟေ့ဆိုလို့ရှိရင်ခမရတို့ကကျွန်တော်လိုကောင်မျိုးကခမရတို့စောက်ယူလည်းမဆိုင်ဘူးကတော့ပါပဲပုံဝင်လေးလေးပြောတာသူများတွေလိုကျွန်တော် proposal လည်းယူထားတာမဟုတ်ဘူးခင်ဗျားတို့မဟုတ်ကောက်ကလည်းတစ်ချိန်လုံးဆော့ဖောင်းလိုက်ထုနေတာမဟုတ်ဘူးအချိုးအချောက်ကိုပဲကျွန်တော်ပြောပြတာအချိုးအချောက်ကိုကျွန်တော်ပြောပြနေတာငါတို့ကလောလောဆယ်မှာအစိုးဒါတော်လှန်ရေးအစိုးရဆိုတဲ့ကိစ္စကိုခင်ဗျားတို့လွတ်တော်ကိုယ်စားလှယ်ရေကိုယ်တိုင်သိချာသိဖို့လို့UCC ရနေပြီးတော့အခြေခံဥပဒေဆွဲမယ်ဆိုလို့ရှိရင်ခင်ဗျားတို့ CRPH ကဘာမှလိုက်ပြီးတော့ပိတ်ပြုတ်နေလို့ရတဲ့ကိစ္စမဟုတ်ဘူး။နောက်ပြီးတော့အခုခင်ဗျားတို့အစိုးရအဖွဲ့ထဲမှာရှိနေတဲ့အစိုးရတွေကိုယ်တိုင်ကိုယ်တွေကပြောနေပြီ။အာမင်းတို့အစိုးရအဖွဲ့ကြီးကဟိုဘယ်လိုပြောမလဲဆိုတော့အဖောင်းပွားနေတယ်လိုအပ်တဲ့အစိုးရလောက်ပဲပေါ့။နိုင်ငံသားရေးရှိမယ်နော်။ထောက်ပို့ရှိမယ်။ကယ်ဆယ်ရေးပေါ့နော်။ထောက်ပို့နဲ့ကယ်ဆယ်ရေးနဲ့ဒေါက်တာဝင်းမြတ်အေးရှိမယ်။အစိုးရရှိမယ်။အခုလူခွင့်ရေးဆိုပြီးတော့ပြောတဲ့လူကရှောက်ပြောပေါ်ပြနိုင်ငံတကာအဲ့ဒါနိုင်ငံသားရေးထဲမှာလဲဆွတ်ထဲလို့ရနေတဲ့ကိစ္စပဲကြစ်ကြစ်လစ်လစ်ဖြစ်အောင်လုပ်လို့ရနေတာပဲခင်ဗျားတို့လူခွင့်ရေးအဖွဲ့အစည်းလူခွင့်ရေးဝန်ကြီးကိုအောင်မျိုးမင်းနဲ့ကျွန်တော်နဲ့ဆိုကြတော့ပါတာဖလို့နေတာကျေးဇူးတွေလည်းရှိပါတယ်နိုင်ငံတကာလူတွေအကုန်လုံးကဗမာပြည်မှာဟိုအတီဘစ်စီလည်းအများကြီးပဲဗျာခင်ဗျားကလည်းဗမာပြည်မှာဘာဖြစ်တယ်ဆိုတဲ့ဟာအကုန်လုံးလူခွင့်ရေးအဖွဲ့တော်မတည်သေးဘူးနိုင်ငံတကာကသိနေတဲ့ကိစ္စမျိုးတွေရှိတယ်တခါတခါကျခင်ဗျားတို့ဟိုဘလို့ပြောမလဲခင်ဗျားတို့ကတကယ်လှုပ်ရမယ့်အလုပ်ကြလို့ရှိရင်ခင်ဗျားတို့မလှုပ်ဖဲနဲ့ခင်ဗျားတို့လှုပ်ချင်တဲ့အလုပ်ကိုခင်ဗျားတို့ရှောက်လှုပ်တယ်ဟာမသိတော့ဘူးပြောရင်ပြောတဲ့ကောင်ကိုခင်ဗျားတို့ကပြန်ဆဲတယ်ဆိုတော့ခင်ဗျားတို့နဲ့စစ်တပ်နဲ့ဆက်ကစားနေရအတူတူလိုဖြစ်နေတာပဲအဲ့တော့ခင်ဗျားတို့ပြည်သူလွတ်တော်ကိုယ်စားလှယ်ဆိုတဲ့ကိစ္စကိုနော်ပြည်သူလွတ်တော်ကိုယ်စားလှယ်ဆိုတဲ့လူကငါအလုပ်ကဘာလဲဆိုတဲ့ဟာကိုခင်ဗျားတို့သိအောင်ရင်လို့စံပြုံးနဲ့ဝက်စာကွဲအောင်ရင်လို့အဲ့လွတ်တော်ကိုယ်စားလှယ်ဆိုတဲ့လူတွေကငါတို့လွတ်တော်ကိုယ်စားလှယ်တာဝန်ကဘာလဲဆိုတာအရင်သိအောင်လို့ခင်ဗျားတို့တစ်ချိန်လုံးတော့ဆန်းစုကြည်အစိုးရလက်ထက်မှာလွှတ်တော်ကိုယ်စားလှယ်ဖြစ်သွားတဲ့လူတွေရှိတယ်။အဲ့ဒီလူတွေအကုန်လုံးကလက်ညှိုးထောင်ကောင်းညိတ်ကြီးပဲ။
အဲ့ဒီလူတွေအကုန်လုံးကလက်ညှိုးထောင်ကောင်းညင်ပဲအရေးချင်းဘလောက်ရှိရှိခင်ဗျားတို့ကိုယ့်အရေးချင်းလည်းကိုပြလို့ရတာမဟုတ်ဘူးအစိုးရထုတ်ပေးထားတဲ့ဘလောက်လဲ3,000 1,500လောက်ပြီးတော့လမ်းခင်းသဒါခင်းပြီးတော့နှောက်ရွေးကောက်ပွဲအတွက်ကိုချိုးချပွားတဲ့ကောင်းလေကြီးပဲအဲ့လိုပြောလို့ရှိရင်ခင်ဗျားတို့မနာနဲ့ကျွန်တော်အမှန်တိုင်းပြောတာဒေါ်အောင်ဆန်းစုကြည်နာမည်နဲ့ဒေါ်အောင်ဆန်းစုကြည်မျက်နှာနဲ့ခင်ဗျားတို့လွှတ်တော်ကိုယ်စားလှယ်ဖြစ်လာတယ် NLD အချိန်အဝါအောင်းနဲ့ဒေါ်အောင်ဆန်းစုကြည်အချိန်အဝါနဲ့ခင်ဗျားတို့လွှတ်တော်ကိုယ်စားလှယ်ဖြစ်လာတယ်လွှတ်တော်ကိုယ်စားလှယ်တယောက်ရဲ့3ပိုင်ခွင့်ပတ်စံကိုအစိုးရအချပေးတယ်အဲ့ချပေးတဲ့ဟာနဲ့ခင်ဗျားတို့လမ်းခင်းတရာခင်းပြီးတော့ခင်ဗျားတို့လွှတ်တော်ကိုယ်စားလှယ်ပြန်ဖြစ်တယ်အဲ့တော့ခင်ဗျားတို့အခုပြောနေတဲ့ CRPH ပြီးသူလွှတ်တော်ကိုယ်စားလှယ်တွေထဲမှာပြည်သူ့လွှတ်တော်ကိုယ်စားလှယ်တွေထဲမှာရှမ်းနော် SNLD ဆိုတာရန်သူနယ်ပေါင်းတဲ့အဖွဲ့မဟုတ်ဘူး SNLD ဆိုတာရန်သူနယ်ပေါင်းတဲ့အဖွဲ့မဟုတ်ဘူးရန်သူနယ်မပေါင်းတဲ့ရှမ်းလွှတ်တော်ကိုယ်စားလှယ်တွေခင်ဗျားတို့အဖွဲ့ထဲမှာဘယ်နှယောက်ပါလဲအဲ့ဒါရှမ်းကိုဘေးဖယ်လာရှမ်းပြည်နယ်ကရွေးချယ်တင်မြှောက်ထားတဲ့လွှတ်တော်ကိုယ်စားလှယ်တွေခင်ဗျားတို့ထဲမှာဘယ်လောက်ပါလဲရခိုင်ပြည်နယ်ကရွေးချယ်တင်မြှောက်ထားတဲ့လွှတ်တော်ကိုယ်စားလှယ်ဘယ်လောက်ပါလဲခင်ဗျားတို့တတိရှိတယ်ဆိုလှုပ်လိုက်ပါလား NLD လွှတ်တော်ကိုယ်စားလှယ်အဖွဲ့ပေါ့ခမရောလိုအပ်ရင်လိုအပ်တဲ့လိုနာမည်တွေကိုခမရောရှောက်ယူသုံးနေတာခမရောကနာမည်တွေကိုရှောက်ပြီးတော့ပြောရင်နာမည်တွေနဲ့ခမရောအလွဲသုံးစားလုပ်တဲ့နိုင်ငံကြီးကိုအခုချိန်မှာခမရောလုံနေတာဥစိတ်ဝင်းလို့လုံတယ်လို့ပဲကျွန်တော်ဥစိတ်ဝင်းကိစ္စထပ်ပြောအောင်ဥပိတာလင်းပင်ဆိုတာရှိတယ်ရှမ်းပြည်ရပဲရွေးချယ်ထားတာဥစိတ်ဝင်းတို့ UNG အစိုးရအဖွဲ့မှာဥဒေါက်တာစိတ်ဝင်းရတဲ့စိတ်ကူးတွေကောင်းတယ်တဲ့ဒေါက်တာစိတ်ဝင်းကရိုးတယ်တဲ့ဒါပေမဲ့အစင်းရမခံနိုင်ဘူးတဲ့NUG ဆိုပြီးတော့မင်းတို့ထိုင်းနိုင်ငံမှာလာပြီးတော့အစိုးရရုံးမထိုင်ခိုင်းနေတဲ့ဥစိတ်ဝင်းလားထိုင်မှာမဟုတ်ဘူးတဲ့ဥစိတ်ဝင်းအစင်းရမခံနိုင်ဘူးတဲ့ဥစိတ်ဝင်းကသူ့သူတည့်ရမှာဟောဒီလိုမျိုးပေါ့တခါတခါကျကျွန်တော်တို့ကပြောရဆိုရတာခက်တယ်ခင်ဗျားတို့သမိုင်းနေလဲတိဖို့လို့တယ်သမိုင်းနေလဲတက်ဖို့လို့တယ်အခုဒီမှာရှိနေတဲ့ NLD အဖွဲ့ဝင်တွေရှိတယ်ခင်ဗျားတို့ကျွန်တော်တို့တော်လိုင်းကြီးမှာခင်ဗျားတို့ဘယ်လိုလုပ်ခဲ့လဲ NLD LA NLD LA ဆိုပြီးတော့ကိုသက်ဆိုးလွင်တို့ကျွန်တော်နဲ့ရမ်းခင်တယ်ဒီလူတွေအရန်ကောင်းတဲ့လူတွေ NLD ကလူတွေမေးကြည့် NLD LA NLD LA ဆိုပြီးတော့အဖွဲ့အစည်းတွေထဲမှာဒီလူတွေပါသွားကြတယ်ဒီလူတွေဝင်သွားကြတယ်ဒီလူတွေဂရိတွေပြေးခဲ့ကြတယ်ဒေါအောင်ဆန်းစုကြည်အာဏာလဲရလဲရအောင် NLD LA နဲ့သဘောတူထားတဲ့ဟာမှန်သမျှအကုန်လုံးကခင်ဗျချီးပုံတွေကလောက်တောင်မှချီးပုံတွေကလောက်တောင်မှအတောင်ထွက်ပြီးတော့ရင်ကောင်ဖြစ်သေးတယ်ကျွန်တော်တို့တိုင်းရင်းသားတွေနဲ့ NLD LA နဲ့သဘောတူထားတဲ့ဟာတွေအကုန်လုံးကပလုံသွားတယ်တခါတခါလဲကိုယ့်အကိုငါတို့ဒီ NLD ပါတီကြီးမှာလှုပ်ခဲ့တဲ့ဟာမှာလူတွေကဘလို့တွေလှုပ်ခဲ့သလဲဘလို့တွေဂရိတွေပြီးခဲ့သလဲဘလို့ဂရိတွေပြတ်ခဲ့သလဲငါတို့ဟာ NLD LA NLD ကိုကိုစားပြုနေတဲ့လွှတ်တော်ကိုယ်စားလှယ်တွေဖြစ်ငါတို့ဘလို့ဆက်ဆံရမလဲဆိုတာကိုယ့်အခြေအနေကိုကိုယ်တိတိချာချာစဉ်းစားဖို့လိုဒါကျွန်တော်စေတနာနဲ့ပြောတာဘာဖြစ်လို့စေတနာနဲ့ NLD ကိုပြောလဲဆိုလို့ရှိရင်ကျွန်တော်အဖေတွေကျွန်တော်အမေတွေကျွန်တော်ညီမလေးတွေကျွန်တော်ယောက်ဖားတွေရှိသမျှလူတွေအကုန်လုံးကဒေါက်ဖနတ်ဒေါက်ဖနတ်ဆိုပြီး NLD ကိုနော်အကုန်လုံးအားပေးခဲ့ကြတဲ့သူတွေကြီးပဲစစ်တပ်ထဲဆိုင်ရင်တော့ NLD ကပိုကောင်းမှာပဲလို့ယုံကြည်ခဲ့တဲ့လူတွေကြီးပဲကျွန်တော်သာဒေါအောင်ဆန်းစုကြည်ကိုမယုံကြည်တာကျွန်တော်သာ NLD ကိုမဝင်တာဒါကျွန်တော်ကိစ္စကျွန်တော်ပြောတဲ့ဟာနိုင်ငံရေးဆိုတဲ့ဟာအသေးကွဲတယ်အဖေနဲ့သားနဲ့လည်းယုံကြည်ချက်ချင်းတူချင်းမှတူမယ်နော်အဖေနဲ့သားနဲ့လည်းအဖေက NLD ကိုမဲပေးတယ်ဆိုပေမဲ့ကျွန်တော်ရခိုင်ပါတီကိုမဲပေးရင်မဲပေးမှာပေါ့နိုင်ငံရေးဆိုတာအသေးကွဲတဲ့ကိစ္စနိုင်ငံရေးကဘလောက်ပဲအသေးကွဲဒီတော်လှန်ရေးကာလမှာငါတို့ကဒီဆရာနာရှင်စနစ်ကိုတိုက်ရမယ်ဒီဘုံရန်သူကိုတိုက်ရမယ်ဆိုတဲ့အချိန်မှာကိုတိုင်ကလည်းနေထက်တိုင်ထက်ပေါ့အရေးကြီးတယ်အထယ်ကြီးပြတ်လုပြီးတော့တစ်ချိန်လုံးဝသိတယ်မှာဟိုလူကကားစီးနေလို့ရှိရင်ဒီကားငါစီးခဲ့ပြီးသွားပါပြီမင်းစီးခဲ့ဘူးလားမစီးခဲ့ဘူးလားပြောမနေရဟိုကောင်ဒီကားစီးနေတာမင်းအခုဒီအချိန်မှာမင်းမှစိုက်ကားတော်စီးဖို့ပတ်စံမရှိဘူးအဲ့ဒီဟာကိုကိုကကိုတီးဖို့လို့အခုခင်ဗျားတို့လွတ်တော်ကိုယ်စားလှယ်တွေပဲဖြစ်ဖြစ် NUG အစိုးရပဲဖြစ်ဖြစ်ခင်ဗျားတို့တိုင်းရင်းသားဒေသတွေမှာအကုန်လုံးမှီခိုးနေကြရတာထပ်ပြောဦးမယ်နော်ခင်ဗျားတို့ NUG အစိုးရလွတ်တော်ကိုယ်စားလှယ်အများစုဒီတိုင်းရင်းသားဒေသတွေပေါ်မှာမှီခိုးနေကြရတာဒီလိုမှီခိုးနေတဲ့ကြားထဲမှာတော့ခင်ဗျားတို့ဒီလိုပုံစံမကျအချိုးမကျတွေရှောက်လုပ်လို့ရှိတော့ရှိဒီဟာဘလို့ရေရှည်ဆက်သွားမလဲမနှက်ဖန်တော်လှန်ရေးကျင်းနေမအောင်သေးဘူးကျွန်တော်ပြောရတဲ့မနှက်ဖြန်
ဒီနေ့ရပါနေရနေလဲဒီနေ့က14ရက်နေ15ရက်နေနေပြီတော့ဘယ်ကောင်းမှမသိနိုင်သေးဘူးကျွန်တော်အာမခံတယ်ကျွန်တော်အာမခံတယ်เนาะခင်ဗျားတို့ဒီမှာရှိနေတဲ့ဂန္ဓာရခရီးတဲ့ပဲဖြစ်ဖြစ်ဘသူပဲဖြစ်ဖြစ်မနက်ပိုင်း2000နဲ့ဟို2023စက်တင်ဘာလ15ရက်နေ့မှာနေပြီတော့ဘသူမှမသိနိုင်သေးဘူးနေပြီတော့သိနိုင်ရင်တော့မှကိုယ့်ဘက်ကနေရိုးရိုးသားသားနဲ့လုံးနီးကင်ကြီးတွေမှန်းကန်နေဖို့အရေးကြီးတယ်လေဗျာအခုကသူများကိုလည်းမိခိုးနေရတယ်ပြောလိုက်တော့လည်းအထက်ကတိတ်ပြီးတော့မဟုတ်တော့ဘူးဗျာခင်ဗျားတို့ကတစ်ခါတစ်ခါကြားလို့ရှိရင်ကိုယ့်ဟာကိုယ်ပြန်ပြီးတော့စဉ်းစားကြအောင်ငါတို့အဲ့ဒီအစိုးရလက်ထက်မှာဘာတွေလုပ်ခဲ့တယ်လဲဆိုတဲ့ကိစ္စကိုကိုယ့်ကိုပြန်စစ်စောင်းအခုခင်ဗျားတို့2008အခြေခံဥပဒေကိုခင်ဗျားတို့ NUG ကဖျက်တယ်ပြောပြီးပြီ NUCC ကနေပြီးတော့ဖျက်တယ်ပြောပြီးသွားပြီဒါဆိုလို့ရှိရင်လွတ်တော်ကိုယ်စားလှယ်တွေရဲ့အခန်းကဏ္ဍကဘာလဲခင်ဗျားတို့လွတ်တော်ကိုယ်စားလှယ်တွေကိုယ့်ကိုယ်ကိုပြန်မေးကြည့်အောင်2008အခြေခံဥပဒေကိုဖျက်ပြီးပြီဆိုပြီးတိုင်းငံလုံးဝကြီးညာထားပြီးသွားပြီ2008အခြေခံဥပဒေကိုဖျက်ဆီးတဲ့ဆိုပြီးတော့ဒီဖေဖော်ဝါရီလမှာအာနာသိမ့်2021ဖေဖော်ဝါရီလမှာအာနာသိမ့်ပြီးတဲ့က NUG အစိုးရတက်လာတဲ့အခါမှာ2008အခြေခံဥပဒေကြီးကိုဖျက်ဆီးလိုက်ပြီးပြောတဲ့အခါမှာလွတ်တော်ကိုယ်စားလှယ်တွေရဲ့အခန့်ကဏ္ဍကဘာလဲဖွဲ့စည်းပုံအခြေခံဥပဒေဘာမှပြီးမှမရှိတော့ဘူးအစိုးရလည်းတော်လှန်ရေးအစိုးရညွန်ပေါင်းအစိုးရဖြစ်နေခင်ဗျားတို့လွတ်တော်ကိုယ်စားလှယ်တွေရဲ့တာဝန်ကဘာလဲခင်ဗျားတို့လွတ်တော်ကိုယ်စားလှယ်တွေကိုယ့်အကူတယောက်ချင်းပြန်ပြီးတော့ပြောကြပါကျွန်တော်တို့မေးတဲ့မေးခွန်းတွေကိုခင်ဗျားတို့အရင်ဖြေကြည့်ပါလူထုတွေကလူထုတယောက်အနေနဲ့မေးတာ2008ခြေကဥပဒေမရှိတော့ဘူးအမျိုးသားညွန်ပေါင်းအစိုးရဆိုတဲ့ဟာပေါ်လာပြီ NUG နိုင်ငံတော်အတိုင်းအမြံပုတ်ကောင်စီလိုမျိုးပေါ့ NUCC ပေါ်လာပြီခင်ဗျားတို့လွတ်တော်ကိုယ်စားလှယ်တွေရဲ့အခန့်ကဏ္ဍကဘာလဲခင်ဗျားတို့ NLD အနေနဲ့ယက်တီဆိုတော့လည်းခင်ဗျားတို့ NLD အနေနဲ့မယက်တီNLD အနေနဲ့ယက်တီလို့ပြောတဲ့အခါကျတော့လေခင်ဗျားတို့ NLD အနေနဲ့မယက်တီဘူးနာမည်ကိုအလွဲသုံးသပ်လုပ်ခင်ဗျားတို့နာမည်ထဲမှာရှမ်းနေပါလားရခိုင်နေမေးတဲ့အခါပါလားဆိုတော့လေတယောက်မှမပါဘူးကျွန်တော်ပြောရတဲ့ SNLD ကလွတ်တော်ကိုယ်စားလှယ်တွေလည်းစစ်တပ်အာဏာသိမ်းတာမကြိုက်ဘူးရခိုင်တွေလည်းလွတ်စစ်တပ်အာဏာသိမ်းတာမကြိုက်ဘူးကျွန်တော်ပြောရတဲ့ခင်ဗျားကလေနောက်တစ်ချက်ကတော့ခင်ဗျားတို့အဲ့မဟုတ်ကောက်ကရှောက်မပြောပါနဲ့ကျွန်တော်ပြောတာမဟုတ်ကောက်ကရှောက်မပြောနဲ့ဆိုတော့ငါတို့အမေရိကမှာနေလို့ရှိလို့ရှိရင်လည်းဟိုအွန်လိုင်းကနေအလုပ်လုပ်လို့ရတယ်ခင်ဗျားတို့လွတ်တော်ကိုယ်စားလှယ်ဆိုတော့ပြည်သူနားမှာမနေဘဲနဲ့ခင်ဗျားတို့ပြောချင်းဆိုလို့ရှိရင်ကျွန်တော်ပြောတာခင်ဗျားတို့အမေရိကမှာတက်နေတဲ့အစီအဝေးမဲဆောက်ကနေပြီးတော့ဇွန်းနဲ့တက်လို့မရဘူးလားအခုခင်ဗျားတို့လုပ်နေတဲ့အစီအဝေးကိုလည်းမဲဆောက်ကနေပြီးတော့လူထုတွေအကုန်လုံးဇွန်းနဲ့တက်နေကြတာပဲလေဟိုကိုတေဇာဆန်းတို့ဆိုလို့ရှိရင်သခိုင်းတိုင်းတွေကနေပြီးတော့တောင်မှဇွန်းနဲ့တက်နေတာပဲလေဘုန်းနဂါတို့တွေပြောနေတာဇွန်းနဲ့တို့เนาะဇွန်းနေခရင်းနေအင်တာနက်တွေနဲ့ဘုန်းနဂါတို့လည်းပြောနေတာပဲလေခင်ဗျားတို့ရောလုံးလို့မရဘူးလားအဲ့တော့ခင်ဗျားတို့ကိုပါလုတ်တယ်ဆိုတဲ့ကိစ္စကိုယ့်အကူအရင်စဉ်းစားပြီး2008အခြေခံဖွဲ့စည်းပုံပြတ်သွားပြီ2008အခြေခံဖွဲ့စည်းပုံပြတ်သွားပြီNUG အစိုးရပေါ်နေပြီနိုင်ငံတော်အတိုင်းပင်ခံအဖွဲ့အစည်းတွေပေါ်နေပြီ NUCC လို့ပေါ်နေငါတို့လွတ်တော်ကိုယ်စားလှယ်တွေရဲ့ငါတို့လွတ်တော်ကိုယ်စားလှယ်တွေရဲ့တာဝန်နဲ့ဝတ္တရားငါတို့လွတ်တော်ကိုယ်စားလှယ်တွေဘယ်လိုနေရမလဲဆိုတဲ့ကိစ္စကိုယ့်အကူစဉ်းစားဖို့လိုတယ်ဒီလောက်ပါပဲဗျာเนาะအလုံးပဲကျေးဇူးအများကြီးတင်ပါတယ်အသက်ကိုညံဆောက်ပါတယ်အသက်ကိုညံဆောက်နေတယောက်နဲ့တယောက်ဖေးမကူညီကြပါကိုချင်းစာတရားထားကြပါစစ်အာဏာရှင်စနစ်စေအာနာရှင်တွေကိုယင်တဲ့အသေးတွေကနေခင်ဗျားတို့မုန်းတက်ကြပါစေအဲ့ဒီအတိုင်းပဲလူတို့ကိုလိမ့်နေတဲ့ကောင်တွေကိုလည်းခင်ဗျားတို့တိုက်ဖြတ်ကြပါလို့ပြောရင်ညီကုန်းချုပ်ပါတယ်အားလုံးကျေးဇူးအများကြီးတင်ပါတယ်